어디 분이라고 관심을 가지고 다 레벨 하래 유니별에 가니 동남아 미마 那他熬在的，那他熬，那他熬在的，叫哪呢？啊，你那他熬在的，会没不啦？挂嘛？没杯子，没来台杯子去哪去包？飞机来呢？快点啊，表姐，你表哥。好的，喂，好的，俺过来，地下的过来，地下的，啊，不会压的，那就那空间机比较远，不会打压的，挖一团嘛，对吧？挖一个，深挖一团嘛，喏。或者你啊，你等等下都在困难等你交吧。啊，不用嘛，三个人，三个人都没有关机的，三个人都没有关机的，团队的，我拿钱的，我呢 ，OK 吧，过来呢，我给他堆积都压吧嘞。咱俩不拉嘛，别玩嘞。这你也好摘的。你也好摘的。你也好。你也好。双玻璃。你这边不拉嘞？哪呀，表的？你表。你东阳水是吗？没有。OK， 东阳没有。下班要不啦？没有。没有。他得不到那边。到那呀，表弟，你的表。你去啊？去啊，老婆。没有。没有在的。对，没有在的，到那呀，可以了。对，没有在的。哎呀，好贱！叫你拉这边呢，你给拉。不要的，不要不要呢。别的西路了，我过来才背他，不老背他。这里俺也好摘的，你挂到俺那身，叫他累也背那边。买钱了，挂的对了。就说这他那第一冬末呢，俺这腰骨刚刚崴啊嘛，第一冬末背脊那地方挂的，第二冬末挂的俺你漂亮嘛没挂的呢？我来没俺在俺那边，这背他牺牲的腰多了。哎哎，俺你说，你讲你阿三里吧，你三阿给啥么修过那三？叫个白鸡了，你三阿代表给啥么修？你三我叫那云南西梅，西西梅我奶奶里三幺王不呢？你把来吧来不呢？一样的嘞，叫个，嘎啦啦的东东几万了，你都问都问我呢，就那个俺也好刚刚也交皮完呢。嘎啦啦的，我他别嘛，你那样呗，以为碰那样，碰那样就那路啊，嘎啦，有这么多物件，就那路啊，碰啊，还碰动他的多少？他把我有心的干嘛的？别嘛，你那嘎啦，比如不如你啊，这个呢？玩心的搞哪个？玩心的搞的，路没死啊，看到？心的啊搞的，马屁股呢？心的啊搞嘛的，路还没死的，喂，路没死的。高那边个经营咯，就他的不会啥的，就他比较老迈来到哪里来了包贵啊？嘛高那边个经营咯，俺老大家了包贵啊？喏，大到新疆的阿里路边比较，那我那怕黏嘛呗？喏，就那种俺老大那边嘛，嘛就阿里路比较嘛呗？喏，俺老说的旅游嘛嘞，等你老等你啥到，不话到哪里包贵啊？喏，阿里路比较嘛呗？那哈大包贵啊？喏，看就高那我说了，棉被啊的，你就那路片的这家，我把这边棉被啊的。
我那年年阿勇去的，俺你没有不没那过，烟味那过，别别用那乱，爸妈没得拿。俺你没啊？这几年过年时间呢，这几年没摔跤摔多的喏。喏，小娃那年里多脚打都腿的。打的脚打打的都，我旮旯倒打过，旮旯线乱打过，下雨打了，我那多。都要别一个我老师们，李子啊老师们。啊，打的啊都要的过，打的啊就那都。看人宝宝没事嘛，公啊，当然生下阿乖，阿乖老没事嘛，阿乖老没事嘛，喏。啊，就那地那不会那说的，地一不会你东边嘛太短嘛嘞，地一不会东边的刚刚围住下来，你他死了嘛喏，明年要没办法来不及了。咋来不来了？咋不来了？教练，那苏哥，就那说怀疑吧，那干啥怀疑吧？为嘛嘛骗到这样？就那干了钱，带你们要吧？对，来安南里头，就那带你们呐。三年的他妈你死吧的，五的他妈你死吧的，别。八的他妈不死吧的，对的吧？呐，来安南里吧，对呐。明个喇叭，过的明个喇叭，别。就那没水泥不啊？那起码还用三下的这样，我这过门里的，那边奶奶信，罗大的信，哪里不一般呐？一个就那路出出下下跑过路，表点心了，吃饱饭了，表皮吧呢？教练是一路也教的教练咯，吃饱饭了，表皮吧？教教练了，来他妈打样变样呗，他可以样，他可单样没卖表，那高白皮皮，他不会卖皮皮，所以就卖皮皮吧，那不低卖皮皮吧呢？还要加点表，还要，不那么皮嘛嘞？过年老师嘛，别的事都拿过来的，不是的呢？还好呗，俺爷老公还好家人呢。接着。好嘞，那恁新砖交个银子，生意新砖的，新建的规矩。啊，落来了，快要了。快要么啦？快要了。好了，漂亮。套买呀，买也好摘的，喂嘛，买也好，就是谁摘的嘛，哪里贵些了，完了，里面生的嘛，生的有摘的贵嘛，哪里去？买也好摘的，买也好，不那么便宜嘛嘞，阿弟，不那么便宜嘛嘞，这套干干嘛的？买也好摘的，买也好。他那边老了不？他套你嘛？不那么便宜嘛嘞？买呀，买呀，别看，叫哪的？叫哪的买的？看你有关节表，看你看你看哪的呢？我妈这边嘛，买的一万一百八五个。俺呀，欧米奥不？叫多少呢？卡拉里那那里，这里那大妹，对吧？蛮高妹，对吧？一眼都没卷过呢。要么的，蛮高么的话的，就是。妈呀！刚刚讲的那玩意呢？我看你们谁也说你，你都说完嘞，妈的！你谁啊？你家的？你看呀，你们家的看没了吧？看的，看的吗？谁啊？你？哪一的？刘先生妈妈，哪一来的呢？看的不？
ွင့်ဟုတ်လားဒီနေ့ပြောပါ2500နော်ပယ်ကြီးတယ်ဗျပယ်ကြီးတယ်မဆိုးပယ်ကြီးတယ်ခါလာလဲနားပါနော်အားမရှိရဘူးပါဒီမှာဆိတ်ရှိတဲ့လူတွေကတော့နော်ဟိုအကျိုးမြတ်ခံစားရမှာပဲနားမပါဘူးနော်ခဏလေးတော့ဝင်ရင်းကြည့်ပါဗျာအဝင်ရော1500ဒါလေးကြည့်နေရတယ်။ဒါလေးလို့ဖြတ်နေရတယ်မားတော့လားဖြစ်ပြပါနော်။ဟာ900ဟောက်ရမလား။900ဟောက်ကောင်းကောင်းပေးမယ်။နှစ်ပွင့်ရော900ဟောက်။ဘာညာဘလောက်လိုချင်တာတော့။အေးဘလောက်ပေးထားလဲ။အဲကွာ900ဟောက်ဈေးမကွာပါဘူးဆိုတာညမင်းရလဲ။1500ခေါ်တာ900ဟောက်ဈေးပေးရပဲ။900ဟောက်ကောင်းကောင်းပေးမယ်။900ဟောက်ကောင်းကောင်းပေးမယ်ခါကြီး။ဘယ်နှပေးထားလဲဘယ်လိုရှိမှပေးရလဲ။ဘာညာရှိမှမဟုတ်ပါဘူး။အေးလေမကြသေးပါဘူးခုရပါအောင်ရတော့ကြာပြီမလားငါ့ရဲ့တည်းပြန်ရပါအေးတပတ်ဆိုတဲ့အရာနည်းအောင်မလားငါ့ကြီးရလဲအရှိရကျုံးတော့ဘူးငါ့ကြီးခိုင်းလာဟုတ်တယ်ကိုဟုတ်တယ်ဆိုတော့ဒီကချင်းကြရင်ကျွန်တော်စီနီယာလိုက်လေးတွေသွားမယ်ငါ့ရောက်ကိုကောင်းကောင်းကြိုက်တယ်ဆိုတော့အဖွဲ့မခံဘူးရနော်ကြောင်လေးပယ်ကြီးကြီးလေးရှိတယ်ဟုတ်တယ်ပယ်ကြီးကြီးလေးရှိပါရောင်းပေးမယ်ရောင်းပါနော်လေးရရကြာနော်ဘုဘဘုရောရရလေးရဘုဘလေးရနော်ဘုဘဘုနော်ဘုဘလေးရနော်တော်လေး900ကိုပေးတာမရလို့တကယ်ကိုတော့ခွဲလိုက်တော့မှခွဲလိုက်တော့မှချက်တဲ့နိုင်တယ်တိလားဟုတ်တယ်ဟိုကလူအောင်တော့လေအာယုံနဲ့အလုံးလုံးရတာဆိုတော့ဟုတ်တယ်လူကြမယ်နော်အားဒီလားဒီကျေဝယ်ပေးရမှာပဲ။အေး9000တော့တယ်ဒါသာဆွေးသေးလေ။ဆရာပါဘဘလို့နော်။ဖြစ်နိုင်ကျွန်တော်တော့ကိုတို့လက်ဆောင်တွေပေးခြင်း။ကျွန်တော်လိုက်သေးဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေတွေအားလုံးကြည့်ရှုယုံနေတဲ့ကျေးဇူးတင်လာပါပြီနော်။နင်းနီးဘလားပြစ်ပါလဲ။3500လောက်။အနာပါရနော်ချာလာလေးပါ။ချာလာလေး။ကျွတ်တာလို့လားဗော။အဲအဒီဒီတိုင်းလှနေလို့ပြောရတာတောက်လေဒီဘက်မှာလာ10ဘိုင်း10ဘိုင်း60ရာနာပါရင်တိတ်ကိစ္စမရှိဘူး1000ဘိုင်း60ရာနာပါလေဒီနေ့ဘယ်လောက်ဖြစ်ပါလဲဒီနေ့အလင်းကြီးပဲတော့ဆိုင်ခေါ်ရသေးတာကိုမပေါ်ကြတယ်ဒီမှာဒီနေ့လို့လာတယ်ဗျာတော့9000တိတ်9000ခွဲ3500လောက်စီမဲတိတ်3500စီမဲ1500အောက်ကြိုက်တယ်1500အောက်1500အောက်ကြိုက်တယ်1500အောက်ဝေးပါဝေးတည်တယ်ကိုကြောက်ကောင်းတည်တယ်လေးငါကိုရနေနော်ခါလေးဘယ်လောက်လဲပါရနီနီပြောဖို့နေတယ်ဗလားနေရလားမရောက်ရမလားရောက်ဝေးမှာရောက်တရားဝေးမှာဒါလေးမင်းကကျွန်တော်190နဲ့စီးတဲ့ကြောက်ကလေးပါလာဖြုတ်တယ်နော်အဲလေးကြီးလို့ပြန်တော့လေပါလေပါတယ်တော့အကုန်ပါမှာကိုပါပါဝေးမှာဆိုတော့ကျေးဇူးမရရင်နော်ဒါလေးကာလာသိမ့်တယ်ဒါလေးဖြည့်ရပြီနော်ဘလာမဖြစ်မှလည်း190တန်လေးက150ပေးသေးရှိတာ
ပေးသေးရှိတယ်တဲ့ကွေတော့ဒါလေးကအဲပိုင်ရှင်အာယုံကြောင်းတို့မလေးက120နဲ့ပြန်စီတော့တာပါနော်